အားလုံးပဲမင်္ဂလာပါတက်စတာမြန်မာမှာကြိုဆိုပါရစေကျွန်တော်ယခုဗီဒီယိုမှာတော့ကိုယ့်ရဲ့ blog website တွေ WordPress website တွေမှာ privacy policy တခုကိုရေးတဲ့အခါဘယ်လိုလွယ်ကူစွာရေးနိုင်တယ်ဆိုတာကိုကျွန်တော်ပြပြမှာဖြစ်ပါတယ်ကျွန်တော် privacy policy တခုကိုစာရေးရိုက်နေစရာမလိုဘဲနဲ့ဒါမျိုး privacy တခုကိုလွယ်လွယ်ကူကူဖန်တီးလို့ရပါတယ်ဘယ်လိုဖန်တီးရမလဲဆိုရင်တော့ကျွန်တော်တို့ privacy policy ကို auto generate လုပ်ပြီးတဲ့ policy generator လေးနဲ့ကျွန်တော်တို့ဒါမျိုး privacy တခုကိုဖန်တီးမှာဖြစ်ပါတယ်လို့ဖန်တီးဖို့အတွက်ကျွန်တော်တို့ Google Chrome မှာပဲဖြစ်စေ Firefox မှာပဲဖြစ်စေကျွန်တော်တို့ search box မှာ atel-super2.com ဆိုပြီးတော့ရိုက်ပြီးတော့ enter ခေါက်လိုက်ပါ enter ခေါက်လိုက်ပြီဆိုရင်ကျွန်တော်တို့ဒီ page ကိုရောက်လာမှာဖြစ်ပါတယ်ဒီ page ကိုရောက်ပြီဆိုရင်တော့ဒီဘက်ဘေးနားလေးမှာရှိတဲ့ login ဆိုတာလေးကို click လုပ်လိုက်ပါ login ကို click လုပ်လိုက်လို့ရှိရင် login page ကိုရောက်လာပါပြီ login page ကိုရောက်ပြီဆိုရင်ကိုကဒီ tools ကိုတစ်ခါအသုံးပြုဘူးလေဆိုရင်တော့အဲ့တစ်ခါမှာသုံးထားတဲ့ email address နဲ့ password ကိုရိုက်ပြီးတော့စင်ဝင်လို့ရပါတယ်ခုမှစသုံးမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ sign up ပြုလုပ်ရမှာဖြစ်ပါတယ် sign up ပြုလုပ်ဖို့အတွက် sign up ကို click လုပ်လိုက်ပါ sign up ကို click လုပ်လိုက်လို့ရှိရင်ကျွန်တော်တို့ဒီမှာပထမ box မှာဆိုရင်ကျွန်တော်တို့ရဲ့ full name ကိုရိုက်ပေးရမှာဖြစ်ပါတယ်ကိုနာမည်အပြည့်အစုံကိုဒီမှာရိုက်ပေးလိုက်ပါပြီးရင်တော့ email address နေရာမှာကိုယ့်ရဲ့ email address ထည့်လိုက်ပါ password နေရာမှာလည်းကိုယ့်ရဲ့ password ကိုထည့်လိုက်ပါပြီးရင်တော့တရားမှာရှိတဲ့ box လေး၃ခုမှာအမှန်ကြီးလေးတွေချစ်ပြီးတော့ sign as ဆိုတဲ့ဥစ္စာလေးကို click လုပ်လိုက်ပါ sign as ဆိုတာကို click လုပ်လိုက်ပြီဆိုရင်ကျွန်တော်တို့ရဲ့ mail တွေကိုဒီ super tools ကနေပြီးတော့ mail တစ်စောင်ပို့ပါတယ်ဒါပါလဲဆိုလို့ရှိရင်ကျွန်တော်တို့ sign as ပြုလုပ်လိုက်တဲ့ mail ကို confirm ပြုလုပ်ခိုင်းတာဖြစ်ပါတယ် confirm ပြုလုပ်ဖို့အတွက်ဒီမှာ link လေးရှိပါတယ်ဒီ link ကို click လုပ်လိုက်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ login page ကိုပြန်ရောက်လာမှာဖြစ်ပါတယ် login page ကိုပြန်ရောက်ပြီဆိုလို့ရှိရင်စောနမှာကျွန်တော်တို့ထားခဲ့တဲ့email address နဲ့ password ကိုဒီမှာပြန်ရိုက်ထည့်ပေးရမှာဖြစ်ပါတယ်ပြန်ရိုက်ထည့်ပြီးသွားပြီဆိုရင်ကျွန်တော်တို့ sign in ကို click လုပ်လိုက်ပါဒါဆိုရင်ကျွန်တော်တို့ login ပြုလုပ်တာ successfully ဖြစ်တယ်ဆိုတာကိုကျွန်တော်ပြဒီမှာသူ box လေးနဲ့ပြပေးပါတယ်ခုလိုဒီနေရာကိုရောက်ပြီဆိုရင်တော့ကျွန်တော်တို့ဒီအောက်ကိုနည်းနည်းလေးဆွဲသွားလိုက်ပါဒီမှာ web 2ဆိုတာရှိပါတယ်ဒီ web 2ရဲ့အောက်မှာ privacy policy generator 2ဆိုတာရှိပါတယ်ဒီဟာလေးကို click လုပ်လိုက်ပါဒါလေးကို click လုပ်လိုက်လို့ဒီနေရာကိုရောက်ပြီဆိုရင်တော့ကျွန်တော်တို့ဒီမှာ website name နဲ့ web URL ဆိုပြီးနှစ်ခုရှိပါတယ် website name ဆိုတာဘာပြောတာလဲဆိုရင်ကျွန်တော်တို့ blogger တွေကိုသွားလိုက်လို့ရှိရင်ကျွန်တော်တို့ဒီမှာ tester blog tutorial ဆိုတာဒါကျွန်တော်တို့ရဲ့ website name ပဲဖြစ်ပါတယ်ဒီ website name လေးကိုကျွန်တော်တို့ဒီနေရာမှာရိုက်ပေးရမှာဖြစ်ပါတယ်ကျွန်တော်တို့ website နဲ့ရိုက်ပြီးသွားပြီဆိုရင် web URL ကိုရိုက်ရမှာဖြစ်ပါတယ် web URL ဆိုတာဘာလဲဆိုရင်ကျွန်တော်တို့ blogger တွေကိုပဲပြန်သွားပါမယ် blogger တွေကိုသွားပြီးတော့ဟိုအောက်ဆုံးမှာ view blog ဆိုတာရှိပါတယ်ဒါလေးကို new tab နဲ့ဖွင့်လိုက်လို့ရှိရင်ကျွန်တော်တို့ဒီမှာဒီ box နားလေးမှာကျွန်တော်တို့ဒီအားလေးကိုတွေ့ရမှာဖြစ်ပါတယ်ဒီမှာ tester-blog-tutorial.com ဆိုတာဒါကျွန်တော်တို့ရဲ့ web URL ပဲဖြစ်ပါတယ်ဒီကောင်လေးကို copy ကူးပြီးတော့ကျွန်တော်တို့အဆုံးတော့ကweb URL ဆိုတဲ့နေရာမှာထည့်မှာဖြစ်ပါတယ်ဒီနေရာမှာ paste လုပ်လိုက်ပါပြီးရင်တော့ဒီနောက်မှာရှိတဲ့ slash လေးကိုဖြတ်လိုက်ပါဖြတ်ပြီးပြီဆိုရင်ကျွန်တော်တို့ဒီမှာ generate privacy policy ဆိုတာရှိပါတယ်ဒီဟာလေးကို click လုပ်လိုက်ပါ click လုပ်လိုက်ပြီဆိုရင်ကျွန်တော်တို့ဒီဘက်ဘေးမှာ HTML version ဆိုတာရှိပါတယ်ဒီ HTML version ထဲမှာရှိတဲ့စာတွေကိုကျွန်တော်တို့ဒီအောက်မှာဒီမှာ policy အနေနဲ့ဒီမှာပြထားတာဖြစ်ပါတယ်ဒီ text တွေအကုန်လုံးကိုကူးပြီးတော့ကျွန်တော်တို့ policy page မှာလာပြီးတော့ထည့်လို့ရသလိုဒီ HTML version ကိုလည်းကျွန်တော်တို့ copy ကူးပြီးတော့ထည့်လို့ရပါတယ်ကျွန်တော်တို့ဒီမှာဆိုရင် privacy policy တခုရပြီဖြစ်တဲ့အတွက်ဒီ policy ကိုကျွန်တော်တို့ blog မှာသွားပြီးတော့ထည့်ပါမယ် blog မှာသွားပြီးတော့ထည့်ဖို့အတွက်ကျွန်တော်တို့ blogger တွေကိုသွားပါမယ် blogger တွေကိုသွားပြီးရင်ကျွန်တော်တို့ page ကိုသွားပါမယ်page ကိုရောက်ပြီဆိုရင်ကျွန်တော်တို့ဒီမှာ new page ဆိုတာကို click လုပ်လိုက်ပါဒီမှာ title ရေးရပါမယ် title မှာတော့ကျွန်တော်တို့ privacy policy ဆိုပြီးတော့ရိုက်လိုက်ပါဒီမှာ privacy policy ဆိုပြီးရိုက်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီအောက်က box ထဲမှာဆိုလို့ရှိရင်ဒီ box ထဲမှာပဲကျွန်တော်တို့ထည့်ချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီအောက်မှာရှိတဲ့ဒီ text တွေကို copy ယူပြီးတော့ထည့်ရမှာဖြစ်ပါတယ်ဒီ box ထဲမှာမထည့်ချင်မဲနဲ့ကျွန်တော်တို့ HTML version ဆိုတဲ့ box ထဲဟာတွေကိုထည့်ချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့
ဒီဘက်ဘေးနားမှာရှိတဲ့ခဲတံပုံစံလေးရဲ့ဘေးနားမှာတွေ့ကန်တုံးလေးရှိပါတယ်ဒီကောင်လေးကို click လုပ်လိုက်ပြီဆိုရင် HTML view ဆိုတာရှိပါတယ် HTML view ကို click လုပ်လိုက်ပါ click လုပ်လိုက်လို့ဒီနေရာကိုရောက်ပြီဆိုရင်ဒီမှာရှိနေတဲ့ဥစ္စာတွေအကုန်လုံးကို select ပေးပြီးတော့ဖြတ်လိုက်ပါဖြတ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီဘက်မှာ HTML version ဆိုတဲ့ box လေးတွေကိုကျွန်တော်တို့ cursor လေးချပြီးတော့ Control A ကို click လုပ်လိုက်ရင်ဒီ HTML version ဆိုတဲ့ box ထဲမှာရှိတဲ့စာတွေအကုန်လုံးကို copy ကူးပြီးသားဖြစ်သွားပါပြီဒီအားလေးကို right click ခောက်ပြီးတော့ copy ယူလိုက်ပါ copy ယူပြီးသွားပြီဆိုရင်ကျွန်တော်တို့ဒီနေရာမှာ paste လုပ်လိုက်ပါ paste လုပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီဘက်ဘေးကတွေ့ကန်တုံးလေးကိုပဲပြန်နှိပ်ပြီးတော့ compose view ကိုပြန်ကြည့်လိုက်ပါမယ် compose view ကိုပြန်ကြည့်လိုက်ပြီဆိုရင်တော့ကျွန်တော်တို့ဒီမှာ tester block tutorial ရဲ့ privacy policy ဆိုတာကျွန်တော်တို့ဒီမှာ test အနေနဲ့မြင်တွေ့ရပြီဖြစ်ပါတယ်ဒီဥစ္စာကိုကျွန်တော်တို့ publish လုပ်လိုက်ပါမယ်ဒီအားကိုတော့ publish လုပ်ပြီးသွားပြီကိုယ့်ရဲ့ blog ကိုသွားပြီးတော့ view blog နဲ့ new tab အနေနဲ့ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ privacy policy ဆိုတာကိုဘယ်နာမှမတွေ့ရသေးပါဘူးကျွန်တော်ရဲ့ဒီ blog မှာရှိတဲ့အတိုင်းပဲ privacy policy ကိုဒီ footer menu မှာရှိတဲ့ about us ရဲ့ဘေးမှာဘယ်လိုထားရမလဲဆိုတာကိုကျွန်တော်အခုဆက်လက်ပြီးတော့ပြောပြပေးမှာဖြစ်ပါတယ် about us ရဲ့ဘေးမှာထားဖို့အတွက်ကျွန်တော်တို့ blogger တွေကိုပြန်သွားပါမယ်ပြီးရင်တော့ကျွန်တော်တို့ layout ထဲကိုသွားပါမယ်တယောက်ထဲကိုရောက်ပြီဆိုရင်ဟိုးအောက်ဆုံးကိုဆွဲသွားလို့ရှိရင်ကျွန်တော်ဒီမှာ lower menu ဆိုတာရှိပါတယ် lower menu ရဲ့ link list တွေပဲပေးနာလေးမှာခဲံပုံစံလေးနဲ့ edit ဆိုတာရှိပါတယ်ဒါလေးကို click လုပ်လိုက်ပါ click လုပ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဟိုးအောက်ကိုဆွဲနည်းနည်းလေးဆွဲသွားလိုက်ရင်ဒီမှာ add new item ဆိုတာရှိပါတယ်ဒီမှာ add new item ကို click လုပ်ပြီးတော့ကျွန်တော်ဒီမှာ site name နေရာမှာ privacy policy ဆိုပြီးကြလိုက်ပါဒီမှာ privacy policy ဆိုပြီးရိုက်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ site URL ကိုမထည့်သေးပါဘူးဒီမှာ hash နဲ့ထားလိုက်ပါပြီးရင် save လုပ်လိုက်ပါထပ်ပြီးတော့ save လုပ်လိုက်ပါပြီးရင်ကျွန်တော်တို့ blog ကိုသွားပြီးတော့ refresh လုပ်ကြည့်ပါမယ် blog ကို refresh လုပ်လိုက်တဲ့အခါမှာကျွန်တော်တို့ဒီမှာ about ရဲ့ဘေးမှာ privacy policy ဆိုတာရှိနေပြီဖြစ်ပါတယ်ဒီကောင်လေးကို click လုပ်လိုက်လို့ရှိရင်ကျွန်တော်တို့ရဲ့ policy page ကိုမရောက်သေးပါဘူး policy page ကိုရောက်ဖို့အတွက်ကျွန်တော်တို့ဒီ policy page နဲ့ဒီ policy ဆိုတဲ့ menu နဲ့ policy page နဲ့ဘယ်လို link လုပ်ရမလဲဆိုတော့ကျွန်တော်ပြောပြပေးပါမယ်ဘယ်လို link လုပ်ရမလဲဆိုရင်တော့ကျွန်တော်တို့ဒီမှာ add new get ဆိုတာရှိပါတယ်ဒါလေးကို click လုပ်လိုက်ပါ click လုပ်ပြီးဆိုရင်ဟိုအောက်နားလေးမှာ page ဆိုတာရှိပါတယ် page ကို click လုပ်လိုက်ပါပြီးရင်ဒီဘက်မှာ add new item ဆိုတာရှိပါတယ်ဒါလေးကို click လုပ်လိုက်ပါဒီမှာဆိုရင် page name ဆိုတာရှိပါတယ် page name ဆိုရင်ဒီမှာ privacy policy ကိုရေးပြီးတော့ click လုပ်ပေးလိုက်ပါဒီမှာဆိုရင် privacy policy ရဲ့ page URL ကျလာပါပြီဒီနေရာမှာ cursor လေးချပြီးတော့ကျွန်တော်တို့ control A နဲ့အကုန်လုံးကို copy ယူလိုက်ပါမယ်ပြီးရင် copy ပြန်ယူပါမယ်ပြီးရင်တော့ save မလုပ်ပါဘူးကျွန်တော်တို့ cancel ပဲလုပ်ပါမယ်နှစ်ခုလုံးကို cancel လုပ်ပြီးထွက်ပါမယ်ပြီးရင် link list ကပေးတာခဲတံသားလေးကိုသွားပြီးတော့ကျွန်တော်တို့ဒီမှာ privacy policy ဆိုတဲ့ဥစ္စာမှာသွားပြီးတော့ကျွန်တော်တို့ link ထည့်ပါမယ်ဒီဘက်ဘေးမှာရှိတဲ့ edit this item ဆိုပြီးတော့ပြနေတဲ့ဒီနေရာလေးမှာခဲတံ tool လေးကိုနှိပ်လိုက်လို့ရှိရင်ကျွန်တော်တို့ဒီအောက်မှာ site URL ဆိုတာရှိပါတယ်ကျွန်တော်တို့ဆောင်းနှံထားခဲ့တဲ့ hash ကိုဖြတ်ပြီးတော့ကျွန်တော်တို့ဆောင်းနှံ copy ကူးခဲ့တဲ့ဥစ္စာကိုကျွန်တော်တို့ဒီနေရာမှာလာပြီးတော့ paste ချပါမယ် paste ချပြီးသွားပြီဆိုရင် save လုပ်ပါမယ်ထပ်ပြီးတော့ save လုပ်ပေးလိုက်ပါ save လုပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ရဲ့ blog ကိုသွားပြီးတော့ refresh လုပ်ကြည့်ပါမယ်Okay ဒီမှာကျွန်တော်တို့ refresh လုပ်ပြီးသွားပြီဖြစ်တဲ့အတွက် privacy policy ဆိုတဲ့ menu ကိုကျွန်တော်တို့ click လုပ်ကြည့်လိုက်ပါမယ်ဒီမှာဆိုရင် privacy policy ဆိုပြီးတော့ကျွန်တော်တို့ blog ရဲ့ privacy policy page ကိုရောက်သွားပါပြီဒီဗီဒီယိုမှာတော့ကျွန်တော်ကိုယ့်ရဲ့ blog တွေ website တွေမှာ privacy policy တခုကိုလွယ်လွယ်ကူကူဘယ်လိုဖန်တီးရမလဲဆိုတာကိုပြောပြပေးခဲ့တာဖြစ်ပါတယ်နောက်ပြီးတော့ privacy policy ဆိုတဲ့ page နဲ့ privacy policy ဆိုတဲ့ menu နဲ့ကိုဘယ်လို link ရှင်းရမလဲဆိုတာကိုလည်းဒီဗီဒီယိုမှာပြောပြခဲ့တာဖြစ်ပါတယ်ကျွန်တော်ရဲ့ YouTube channel မှာ blog နဲ့ပတ်သက်တဲ့သင်ခန်းစာတွေ website နဲ့ပတ်သက်တဲ့သင်ခန်းစာတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ YouTube channel လေးကို subscribe ပြုလုပ်ပေးခဲ့ဖို့တောင်းဆိုချင်ပါတယ်ဒီဗီဒီယိုကတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်